တော့ရှေ့မှာဂိုးသွင်းဖန်တီးမှုတွေဂိုးသွင်းနေရာတွေရောဖန်တီးမှုတွေရောသိတယ်မလားเนาะ team of the season ရောပြောပြီးတဲ့အခါမှာ player of the season လာမယ့်ရာသီမှာဘယ်ကစားသမား player of the season ရသွားမယ်ထင်လဲဆိုတော့တယောက်ထဲတော့တယောက်ထဲရမှာပေါ့ဗျာသိတယ်မလားတယောက်ထဲရမှာပေါ့ဟိုဒါပေမဲ့လေလို့ကျွန်တော်အနေနဲ့ဒီထဲမှာမှဒီပေါ့နော်ပမာဏလူစည်းရင်းလို့ကျွန်တော်ပြောရမှာပမာဏလူစည်းရင်းမှာကျွန်တော်တို့ကျွန်တော်5ယောက်ထိယူထားတယ်အဲ့ဒီ5ယောက်တည်းကတယောက်တော့ရလိမ့်မယ်လို့ကျွန်တော်ထင်ထားတယ်ဆိုတော့အဲ့ဒီ5ယောက်ကိုကျွန်တော်ပြောရအောင်ဆိုတော့ညီကလေးအနေနဲ့ရောဒီရမလားဒီပမာဏယူချေမဲ့နော်5ယောက်စည်းရင်းနေမှာဘယ်သူတွေပါမယ်လို့ထင်ကြလဲဟိုပြင်မာတော့5ယောက်ယူချင်မှယူပါလိမ့်မယ်သူတို့ဖြစ်နိုင်ကြီး5ယောက်ပေါ့ဗျာဆိုတော့နံပါတ်5နေရာမှာတော့ဘရူနိုဖာနန်ဒက်စ်နော်ကိုကောင်ကိုကျွန်တော်အမှန်ကန်ကိုမျှော်လင့်ထားတာလာမယ့်ရာသီမှာသူ့အနေနဲ့အတင်းလိုက်လေပူကောင်းမှုကျွန်တော်မျှော်လင့်ထားတယ်လို့တိုက်စင်မှုလေရလာပြီဆိုတဲ့အခါကျတော့ပေါ့နော်ပူကောင်းတဲ့ရာသီတစ်ခုပိုင်ဆိုင်နေမယ်လို့ကျွန်တော်ထင်ထားတယ်ပြီးလို့ရှိရင်ကျွန်တော်တို့မေဆန်မောင်းကလည်းရောက်လာမယ်ဆိုတော့သူ့တာဝန်တော်တော်များများကိုခွဲယူသွားတော့မှာနော်ဆိုတော့ဒါကြောင့်ကျွန်တော်ကတော့ပေါ့နော်ဒီ Eric Ten Hag ရဲ့ဒုတိယရာသီလေးဖြစ်တဲ့အတွက်အတိုင်းအတာတစ်ခုဒီ Bruno Fernandes ကပို့ပြီးတော့အသင်းအတွက်အရေးပါလာမယ်လို့ကျွန်တော်ထင်တယ်။ဒါအပြင်တကယ်လို့များသာကျွန်တော်မျှော်လင့်တယ်လို့ United ကအစ်စ်နှစ်နဲ့ရာသီတိမ့်ခဲ့ပြီးတော့နော် Manchester City ကိုမြန်တိုက်တယ်ဒီဘာဒီမှာဖိအားပေးနိုင်စွမ်းရှိခဲ့တယ်ဆိုရင် Fernandes ဟာဒီပမာဏလူစည်းရင်းတွေမှာထည့်သွင်းလို့ရတော့တဲ့ကျွန်တော်တပိတ်လို့ရတော့တဲ့ကစားမတစ်ယောက်ဖြစ်ပါလာလိမ့်မယ်လို့ကျွန်တော်ထင်တယ်။နော်အဲ့လိုပြောပြီးမှဆရာသမားတွေနော်ယာတီစစားချင်းဥပန်နဲ့နဲ့ပွဲစဉ်မှာနော်ဒီမပြောကောင်းမျိုးကောင်းထွတ်ထွတ်ဖက်လွဲပါစီဖဲပါစီရလက်တီမြန်စိုးသွားရင်တော့နော်ငါတော့ဂိုင်တုတ်ခံတော့မှာနော်ဒါပေမဲ့လည်းလို့ကျွန်တော်ကတော့ Fernandes ကိုအများကြီးမျှော်လင့်ထားတယ်ဆိုတော့ Bruno Fernandes ကိုကျွန်တော်နံပါတ်5နေရာမှာမျှော်လင့်ထားတယ်နံပါတ်4နော်ဆိုတော့နောက်ထပ်တစ်ယောက်က Kevin De Bruyne ဆိုတော့ Kevin De Bruyne ကကျွန်တော်အနေနဲ့ပြောစရာတော့တူတူကြကြတော့ပြောစရာလူမင်မထင်ဘူးသီးလားလူတပြင်းတော့ကျွန်တော်ဒီ left wing မှာဘယ်သူကိုသူတို့တွေထားကစားမလဲ left wing မှာမာရက်စ်မရှိတော့ဘာနာရိုစီဝါရှိမယ်ခိုးပယ်မှာရှိမယ်နော်အိုလီစီကိုလည်းခေါ်ဖို့လုပ်နေတယ်အကယ်လို့မခေါ်နိုင်ဘူးဆိုလို့ချင်းကျွန်တော်အနေနဲ့ဒါဖိုရန်ကိုသုံးလို့ရရင်အဲ့မှာသုံးမှာမဟုတ်ဘူးဆိုတော့သူတို့မှသူရှိဘာနာရိုစီဝါရှိမယ်ဆိုမာရက်ရှိမယ်ဒါပေမဲ့လို့ဖန်တီးမှုတွေနဲ့အသင်းရဲ့ရိုနဲ့ဟာလန်တို့အတွင်းကိုတော်တော်များများကကေဗင်ဒရိုင်းစီကလာမှာပဲဒါပြီးထုံးတဲ့တိုင်းမှာဒရိုင်းကရှိမှာနှစ်ချိန်လားမသိဘူးရပြီးသွားပြီဆိုတဲ့အခါဒီချိန်ထက်ရလေမန်ချက်စတာစီးတီးဖလားပဲထက်ပြေအောင်မို့ရှိမှာဖြစ်တဲ့အတွက်ကြူကြလိမ့်မယ်လို့ကျွန်တော်မထင်ပါဘူးโอเคတို့တော့လည်းလာမယ့်ရာသီမှာအလောက်ထိသူအများကြီးမျှော်လင့်မှုကတော့ခဲနေပြီ။နော်ဆိုတော့ဒါကတော့ကျွန်တော်နေ2ယောက်နောက်ထပ်ဘက်3ကအာနိုပါ။ဆိုတော့တော်တော်များများအနေနဲ့ပေါ့ဒီအန်အော့ရင်တော့အန်အော့နေကြလိမ့်မယ်အာနိုလို့ပြောလို့ဒါပေမဲ့လို့ဗျာအာနိုအများကြီးကောင်းတာကိုတွေ့ရလိမ့်မယ်လို့ကျွန်တော်ထင်နေတယ်လာမယ့်ရာသီမှာတော်တော်ဘာလို့လဲမသိဘူးစိတ်ထဲမှာတော့အာနိုကိုကျွန်တော်တော်ထင်နေတာနော်ကို rival ကစားမတော့တိတ်ပြီးတော့နော်ကောင်းတာတွေပဲမြင်ကျင်တာမဟုတ်ဒါပေမဲ့အာနိုကတော်ကောင်းမှာပဲသီလားပြီးခဲ့တဲ့ယာဒီကလေးကယာဒီကုံကန်ကြီးမှာရောက်ရောက်ကလော့တုံးနေတဲ့ပုံစံနဲ့မှာရောက်ရောက်ကြီးကိုကောင်းတာအာနူးကဆိုတော့ကျွန်တော်ကတော့ဒီ player of the season ပေါ့နော်တနည်းတာအကောင်းဆုံးကစားမစုအကြောင်းကိုကျွန်တော်ပြောရတဲ့အခါမှာအာနူးကိုထည့်ပြီးတော့မဖြစ်မနေပြောရလိမ့်မယ်လို့ထင်တယ်လို့စကားရင်းစင်းရင်းနဲ့မှာလည်းပါလာနိုင်ဖို့ရှိတယ်လို့ကျွန်တော်တော်တော်လေးယူဆတယ်ဒီတစ်ပြင်းတော့ကျွန်တော်မျှော်လင့်တယ်လို့လားလီဗာပူးတင်တကယ်ကောင်းခဲ့တယ်ဆိုရင်အာနူးဟာလုံးဝတော့ကျွန်တော်ရချွင်းချက်မရှိပါလာလိမ့်မယ်လို့ကျွန်တော်ထင်တယ်ဆိုတော့နံပါတ်3ယောက်နေရာမှာနံပါတ်4ယောက်နေရာမှာမိုဟာမက်ဆာလာကျွန်တော်ပြောသလိုပဲညီကလေးပဲဒါတော့ထုံးတဲ့တိုင်းဖြစ်ထုံးတဲ့တိုင်းမှာကျွန်တော်အမြဲတမ်းပြောနေတယ်လို့မန်ချက်စတာစီးတီးကိုဖိအားပေးနိုင်မှုဒီလေဘာဦးတင်ဖြစ်နိုင်မယ်ဆိုပြီးကျွန်တော်မျှော်လင့်ထားတာတကယ်လို့များအဲ့လိုဖြစ်ခဲ့တယ်ဆိုရင်ဆာလာတို့လူကစားမတွေကစိတ်ချเนาะအသင်းရဲ့ခြေသွမ်းကောင်းတဲ့เนาะကိုနိုင်ပွဲတွေအမြဲတမ်းရတဲ့နေရာမှာအသင်းရဲ့ဂိုးသွင်းတဲ့လူစည်းနေတယ်မှာမပါဘဲနေမှာမဟုတ်ပါဘူးအပြင်ဆာလာရဲ့လာမယ့်ရာသီအကျိုးသက်ရောက်မှုကလည်းလီဗာပူးသင်ပြီးခဲ့တဲ့ရာသီကနေပူပြီးတော့ကြီးမားလိမ့်မယ်လို့ကိုကျွန်တော်ထင်တယ်တော်ကိုကျွန်တော်မျှော်လင့်ထားတာဒါကြောင့်ပေါ့နော်ဆာလာအနေနဲ့ player of the season ဖြစ်ကျွန်တော်တို့ပေါ့နော်2023-2024ရာသီပြီးတဲ့အခါမှာကျွန်တော်မြင်ကြရလိမ့်မယ်ထင်တယ်ဆာလာကိုအဲ့တော့ကျွန်တော်ဒီစကားရင်းစင်းင်းနဲ့မှာပေါ့ဗျာစကားရင်းစင်းနဲ့မှာပြီးခဲ့တဲ့ရာသီကပဲစဉ်းစားကြည့်ပြတော့၆တိုင်ပဲနေပါတယ်ဆိုတဲ့လီဗာပူးသင်မှာတော့19ဂိုးသွင်းနဲ့19ဖန်တီးတဲ့ဒါကြီးကတော်တော်ကောင်းတခြားကစားမတွေတူဒါကြီးကတော်တော်ကိုကောင်းတဲ့ယာတီတခုကိုပိုင်ဆိုင်ထားပြီဒီလားတကယ်တမ်းပြောရရင်ဒါပေမဲ့လို့ဆာလာကဗျာပုံမှန်ယာတီဒီမှာဒီတဲ့ပူကောင်းတာကြီးလုံးပြနိုင်ခဲ့တယ်ဆိုတော့ဒီလောက်လုံးပြထားတာကိုအလုံးကသိတယ်မလားနော်ဒီတိတ်ပြီးတော့အထင်မကြီးရောက်တကယ်တမ်းက stats တွေနဲ့စွမ်းဆောင်ရည်တွေကိုကျွန်တော်ကြည့်လိုက်အထင်ကြီးစရာတွေကြီးပဲနော်အတင်းကြီးတွေနဲ့တွေ့တဲ့ goal ကလည်းသွင်းနေတာဆရာသမားနော်ဒါကြောင့်လောလောထင်မှာကျွန်တော်တို့ဆာလာကိုလာမယ့်ယာတီမှာ player of the season အဖြစ်စကားတင်စင်းနေမှာအနည်းဆုံးတော့တွေ့ရလိမ့်မယ်လို့ကျွန်တော်ထင်တယ်နောက်ထပ်တစ်ယောက်ကတော့ဟာလန်ပါဟာလန်ကတော့ကျွန်တော်ထူးထူးခြားခြားပြောစရာလူမျိုးတော့မင်မထင်ဘူးချူချော်တော့လေတည်တယ်မလားဟာဒီကောင်ကဂိုးပဲသွင်းနေတာဟာတက်ပင်ပဲသွင်းနေတာပါညာသူ့တောင်ကဂိုးသွင်းမှမင်တိုက်စင်မှုလေဗျာဟုတ်တယ်မလားသူ့တောင်ကဂိုးသွင်းဖို့ပဲဂိုးသွင်းဖို့ပဲသူအဓိကလှုပ်ရှားမှာပေါ့ဒါအပြင်ဂိုးတွေဆိုတာကလည်းအရေးကြီးတယ်ဗျာတည်တယ်မလားနော်ဂိုးတွေဆိုတာကလည်းအရေးကြီးတယ်
ော်ဒါကြောင့်လောဒီမှာဆိုလို့ကျင်ကျွန်တော်တော့အာလင်ဟာလန်ပေါ့နော်အာလင်ဟာလန်လေဒီ player of the season အကြောင်းကျွန်တော်ပြောကြတဲ့အခါမှာအထူးသဖြင့်စကားလင်းစင်းနေမှာပါလေဦးမယ်လို့ကျွန်တော်ထင်တယ်ဆိုတော့ဒီ9ယောက်ကလာမယ့်2023 2024ဘောလုံးရာသီပြီးတဲ့အခါမှာမြင်ရနိုင်ချေရှိတဲ့အမ team player of the season အဖြစ်ကျွန်တော်တို့စကားလင်းစင်းနေမှာမြင်ရနိုင်ချေရှိတဲ့9ယောက်စင်းရင်မှာ Bruno Fernandes, Kevin De Bruyne, Trent Alexander-Arnold, Mohamed Salah တွေ့ရှင်ကျွန်တော်တို့ဒီ Allen Haaland ဒီ9ယောက်ထဲကတစ်ယောက်ပဲရသွားလိမ့်မယ်လို့ကျွန်တော်ထင်တယ်ဆိုတော့ညီကိုတို့အနေနဲ့ရောဘယ်လိုမြင်ကြလဲဘယ်ကစားသမားတွေလာမယ့်ရာသီ2023 2024ရာသီကုန်တဲ့အခါမှာ player of the season ဖြစ်တနည်းအားဖြင့်ကစားသမားစုကိုရသွားလိမ့်မယ်လို့ထင်ကြတယ်ဆွေးနွေးကြပါအားလုံးကိုကျေးဇူးများတင်ပါတယ်